အဲ့ဒါကြောင့်လေပြိတ္တတွေကိုနားထောင်ပေးတဲ့အဲသူတို့ရဲ့မှုနယ်လေးဆိုင်မှာပြဟုတ်သူတို့မှုကဥမာထားလိုက်ပါတော့ဟိုသူတို့ကကြတော့တော်တော်များများဒီအဲကျွန်တော်တို့နိုင်ငံကပြိတ္တတွေကြောင့်လေနည်းနည်းဘယ်လိုခေါ်မလဲအဲဒီဖန်တီးရလူရဲ့အားကျစရဲ့ဟို ရေးလိုက်တဲ့ချင်းကောင်းတာကြီးလည်းရှိတယ်ဒါပေမဲ့သူတို့အဲ့လိုပတ်စနယ်ကိစ္စရင်းနဲ့ရောသွားတော့မှလေအာဒီချင်းကဘယ်လိုဆိုပိုကြီးစိတ်ဝင်စားနေတာအမျိုးကတော့မနော်နားထောင်လိုက်တယ်နည်းနည်းလွယ်နေပြီဒါမှမဟုတ်လေတချင်းတွေကအဲ့လိုပေါ့နော်ဟိုတီတီမတီတီချင်းတွေနားထောင်လိုက်တာနဲ့အာဒီချင်းတွေကကောင်းတယ်ဆိုရဲ့ဟာမျိုးကောင်းရတာနဲ့တိတ်မပေါက်ပါဘူးတချင်းတွေကျွန်တော်တချင်းမှမဟုတ်ပါဘူးတခ
ီးတော့ဒီစိန်နှန်းတော်ရဲ့ဒီစိန်တွေရဲ့ဟိုဘောရေသွေးတွေရောပြီးတော့ဒီလက်ရာလေးရောအဲ့ဒါတွေရတယ်ဟိုပြိတက်တွေလည်းဒီစိန်နှန်းတော်ရဲ့ပြိတက်တွေလည်းဟိုကြိုက်ကြရယ်ဆိုတော့เนาะအဲ့တော့ဟိုဘာပြောဝယ်ရတဲ့လူစိတ်ချမ်းသာတော့ဟုတ်ကြိုက်ပါတယ်ဒီတက်တက်နဲ့ကြည်လာမယ်ဒါလေးဆိုမဆိုးပါဒါလေးဟုတ်အဲ့ဒါဒီမိုက်လက်ဆောင်ဘူးကပေးမအောင်ဟဲ့လားဘူးကပေးမအောင်ဝယ်မရအောင်ဟုတ်အဲ့လိုကြီးတော့ကျွန်တော်ဟိုလက်ဝဲနာတာကျွန်တော်ငကတ်တွေကြိုက်တယ်ပြီးရဲ့အဲ့ဒီပေါ့ဟန်ချင်းမှဒီလိုမျိုးဟန်ချင်းကြိုက်တယ်ပြီးသွားရဆွဲကြပေါ့အဲ့ဒါတော့ကိုစိတ်ဝင်စားကျွန်တော်တော့လက်ဆွတ်တော့သိစိတ်မတော့ဟုတ်ဒီနှစ်မှာပါသုံးသက်မိတယ်ဆိုတော့ဒီနှစ်မှာတော့အလုပ်အများကြီးပိုလို့ဖြစ်တယ်လို့တော့အဲ့လိုကိုကိုသုံးသက်မိပေါ့နော်ဟုတ်ပြီးရဲ့နောက်နှစ်ကျရင်တော့ဒီနှစ်မှာလှုပ်ထားတဲ့အလုပ်တွေရဲ့အကျိုးပေါ့နော်အဲဘယ်လိုလဲဒါကပင်ဆိုင်တယ်ရေသိမ်းဝင်ပေါ့အဲ့လိုပြောတော့အဲ့ဘာအကျိုးရလက်တွေရောရှိရလာပြီလို့ထင်တာမဟုတ်ဟုတ်ဒီတော့မှကျွန်တော် music video တွေထွက်မှာပေါ့နော်အဲအခုထွက်ထားတဲ့ခွေတွေကအဲတချင်းတွေအတွက် music video အပုတ်တိုင်းနေပိုင်းကျွန်တော်ထွက်နိုင်အောင်ကြိုးစားနေပါတယ်ပြီးသွားတဲ့ခါကျရင်တော့နောက်တစ်ခွေကိုတော့ကျွန်တော်နောက်နှစ်အဲကျွန်တော်မွေးနေ့လောက်မှာအဲထပ်ထွက်ဖို့စဉ်းစားရမှာဟုတ်အဲ့လိုပေါ့နော်စိတ်ခံစားချက်အဲ့ဘာ mood ပေါ့အဲအဲ့ဒါပို့ပြီးတော့ဟိုဟာဖြစ်တယ်ပေါ့နော်ပို့ပြီးတော့အဲရေးပါမယ်နဲ့တူတယ်ဟုတ်ပါဖန်တီးရဲ့ခါပေါ့နော်ဂီတမှမဟုတ်ပါဘူးအနုပညာဆိုတာစိတ်နဲ့ခံစားပြီးလုပ်ရတာဖြစ်တဲ့အတွက်စိတ်ကအဲ့လိုပို့ပြီးတော့မှပျော်တဲ့ခါကျရင်တော့အဲ့လိုပျော်တဲ့သချင်းမျိုးတွေပေါ့နော်အဲ့လိုပေါ့ဝမ်းနေခါဆိုလဲဝမ်းနေတဲ့ခါပေါ့ဝမ်းနေတဲ့အချိန်မှာသချင်းရေးလို့မရဘူးဒါဝမ်းနေပြီးသွားတဲ့အချိန်အဲ့ကြာနေလဲပို့ပြီးအုံနောက်ကပို့လှုပ်လို့တော့ပေါ့နော်အဲ့မျိုးပေါ့ဟုတ်ဟုတ်နောက်ဖက်စလုံးကတော့အဲပြောရမယ်ဆိုတော့အချိန်ပေးပြီးလုပ်ရတဲ့အလုပ်တွေပဲပေါ့နော်ဟုတ်ဟိုသချင်းဆိုလဲအဲ့လိုဟိုဖြစ်ကလက်ဆန်ရေးရင်တော့လည်းမကောင်းဘူးအဲ့တော့လေတေချာရေးရင်တော့ချိန်ပေးရတယ်အဲ့ဒီရုပ်ရှင်ကြတော့လေဟိုတေချာစိတ်နဲ့ပြီးတော့လုပ်တဲ့ဟာနဲ့တေချာစိတ်မနစ်တဲ့ဟာရောက်လေဟိုဒီပိတ်ကားထက်မှာတက်လာတဲ့ခါကျရင်ကိုလုပ်တဲ့ဟာကိုပဲပြန်ခံရမှာဆိုတော့အဲ့ဒါကြောင့်လေအာယုံဆိုင်ရတယ်အဓိကတော့ဟိုဘယ်လိုခေါ်မလဲဟိုတချင်းကြတော့လေဟိုလုတာကိုယ့်ရဲ့ဟိုဘယ်လိုမလဲကိုယ့်ရဲ့ hobby ပေါ့နော်အဲ့လိုအဲ့လိုဖြစ်တဲ့အတွက်အများနဲ့တော့လုပ်ဖြစ်တဲ့ရေးဖြစ်တဲ့ဟိုပြီးရမပြီးရသူမှမထားပါဘူးနော်အဲ့ပြီးဖို့အတွက်ကြောင့်နည်းနည်းပြန်ပြီးတော့ဟိုအာယုံပြန်စိုက်ပြရတာပေါ့တချင်းကတော့အများနဲ့မလုပ်ဖြစ်ဘူးဆိုတော့မရှိပါဘူးအဲ့လိုမျိုးဟိုအချမ်းတွေရေးရတာလုပ်ထားရဆိုတော့အများကြီးပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ဒီရုပ်ရှင်ကြတော့လေဟိုကိုကြိုက်တဲ့ဇာတ်မျိုးလေးလာတဲ့ခါကျတော့လေစိတ်ပါဝင်စားသွားတယ်ရိုက်ဖြစ်တာပေါ့ဟုတ်အဲ့မျိုးကကျွန်တော်တို့ရှိပါတယ်တချို့ကားလေးတွေရိုက်ထားပြီးတော့အဲ့လိုပေါ့နော်ရန်ဟိုနှမျောပြီးတော့ဟိုမထွက်လာသေးတဲ့ကားလေးလည်းရှိတယ်။အဲ့ကားလေးပေါ့နော်။အဲ့ကားလေးလည်းထွက်လာဖို့တော့ရှိနောက်နှစ်တမတော့ပြန်ရမယ်နဲ့တူရဲ့အဲ့လိုအိမ်မက်ကာရန်တို့ပါအောင်ဆိုရင်တော်တော်သဘောကျအဲ့ကားလေးဟုတ်ဒီတောင်ကြီးမြို့မှာရှိရဲ့ဒီစိန်နှန်းတော်ရဲ့ပြိသက်တွေပေါ့နော်ပြီးတော့ဒီလက်ဝဲရဲ့နိုင်ပဲဝယ်ခြင်းတဲ့လူတွေဆိုတော့ဒီအချိန်မှာဝယ်ရင်တော့ဟိုတန်တယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုကျွန်တော်တို့ဟို discount တွေလည်းရှိတယ်ပြီးသွားတဲ့ခါကျ promotion ဒီရွှေတွေပစ္စည်းတွေလက်ဆောင်ပေးရလည်းရှိရဲ့ပြီးသွားတဲ့ခါကျွန်တော်တို့ဒီ5သိန်းဘူးကတော့ဘလူးဝယ်5သိန်းဘူးကရောက်မှာပဲလေအဲ့တော့ဒီ5သိန်းဘူးဝယ်ရတဲ့3,500ကျွန်တော်တို့ဒီကန်ဆန်းခွင့်ပေါ့နော်အဲ့ဒါလည်းဟိုတကောက်တော့ကျွန်တော်တို့ပေးတော့ရတယ်လုတ်တော့ရတယ်လို့ပောက်သွားတဲ့လူတွေပေါ့နော်ရှိရဆိုတော့အဲ့တော့အားလုံးဒီချိန်မှာလက်ဝဲရနိုင်ဝယ်ခြင်းလေးဆိုပါခြင်းလေးဆိုတော့ဒီ promotion ဘွဲကိုကျွန်တော်တို့ဒီ city square မှာရှိရ promotion ဘွဲပေါ့နော် 22 က 29 ဒီရှိမယ် 6 ရက်တည်းပေါ့နော်အဲ့မှာလာပြီးဝယ်ရဖို့တိုက်တွန်းရပါတယ်တချင်းပုံကကျွန်တော်တစ်မျိုးတစ်မီလေးပေါ့နော်ဟဲ့လို့ဟိုတချို့တွေကြတော့ကျွန်တော် rap တချင်းတွေတိတ်နားထောင်လို့မရတဲ့လူတွေရှိတာပေါ့နော် rap တွေတိတ်ခံစားလို့မရတဲ့ပြိတ္တတွေတော့အဲပြီးတော့ဒီကိုလိုချင်တဲ့ဟိုပါပေါ့ချပြခြင်းနဲ့အဲဟာလေးရတယ်ဒီလိုမျိုးပေါ့နော်ဒီလိုစကားပြောတဲ့ပုံစံမျိုးလေးပေါ့နော်အဓိကအဲအဲ့လိုပုံစံမျိုးလေးနဲ့သွားလိုက်တော့လေပြိဿတွေကလည်းနည်းနည်းထူးဆန်းသွားတယ်နဲ့တူပါတယ်အဲ့လိုနားထောင်ရတာလေဟိုဘယ်လိုခေါ်မလဲစာသားတွေအများကြီးလည်းမဟုတ်ဘူးဒီအိမ်မှာကိုကစကားပြောနေတယ်လို့ပေါ့နော်ရုပ်ရှင်ကားထဲမှာ narration လေးပြောနေတဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးကြောင့်လေဟိုကြီးလုံးလေးရတယ်အဓိကတော့ကိုမျိုးစော်ထပ်ပေါ့နော်အဲသူတီးရဲ့သူ့ရဲ့ music ကလည်းအများကြီးပံ့ပိုးပေးသွားတယ်ပေါ့ကျွန်တော်ဒီသချင်းကလုံးဝရဲ့လူလာလောက်ရှင်ဟုတ်
ဒီသချင်းကတော့အဲ့လိုပေါ့အဲ့လိုဝင်ထဲမှာလို့နည်းနည်းအဆွေးတက်လေးဖြစ်နေတဲ့ချိန်မျိုးပေါ့အဲ့လိုမျိုးချိန်ပေါ့လောက်ခံကိုနဲ့အဲ့လိုခံစားခြင်းတိုက်နေပါရင်တော့ဟိုရင်ထဲရောက်မယ်လို့ထင်ပါတယ်ကျွန်တော်အဲ့သချင်းကတော်တော်များများနားထောင်မှုရွာကြီးအဲ့လိုနားထောင်ပြီးရွာဆိုတာဒီခွေမထွက်ခင်မှာအခေါပေါင်းများစွာလို့နားထောင်ပါဘာလို့သချင်းကလေအခွေထွက်ပြီဆိုရင်အဲ့လိုပေါ့တချင်းရေးတဲ့လူကအရင်ပြိုးသွားရဲ့တခွေတော့နားထောင်နေတော့ဘာလို့လဲဆိုအချိန်ပေါင်းများစွာနားထောင်ပြီးတော့တည့်ရမလားပြန်ပြီးတော့ဘယ်နားမှာအဲ့ဒီလုံမယ်ပါညာအဲ့ဒါကြီးပြန်ပြီးတော့မှဟိုကိုကအမြဲတမ်းနားထောင်နေရဆိုတော့လေဟိုကျွန်တော်အခွေထွက်ပြီးတဲ့အချိန်ချင်းနားမထောင်ပြတော့100%လို့ပြောလို့ရလားဆိုတော့ဟိုတချင်းတော်များတော့အဲ့လိုပြောပါတော့ဟိုကျွန်တော်တို့ရေးသေးတော့ခံစားပြီးရေးရလည်းရှိရတယ်ခါကြောက်လည်းသူများရဲ့ story ကိုကိုကဝင်ရောက်ခံစားပြီးရေးရလည်းရှိရအဲ့လိုမျိုးတွေတော့ရှိရောဒါကတော့အဲ့လိုပေါ့နော်ဟိုဟိုဘယ်လိုခေါ်မလဲကိုအတွက်လည်းတကယ်ဟိုစိတ်ပါဝင်စားပြီးရေးတဲ့တချင်းပါပဲဟုတ်အရင်တော့ကတော့အဲ့လိုဟိုအရင်တော့ကတချင်းလောက်တာအဲ့လိုပေါ့နော်300သိရှိဆိုနေရာသိနဲ့ပတ်သက်တဲ့တချင်းပေါ့အဲမိုးရသိဆိုမိုးရသိချင်းအဆောင်သိအဆောင်သိချင်းအဲ့လိုမျိုးလေးလောက်ထားပါပေါ့နော်အဲဒါကတော့ဟိုဘယ်လိုခေါ်လဲနောက်တစ်ခါလဲထပ်လုပ်ပြီးရှင်ပါလဲထပ်လုပ်ပြီးမဲ့အဲတချင်းမျိုးကြီးဆိုတော့ဟိုလုံတော့ကလည်းတေချာလုပ်တဲ့ပြိတ္တတွေကြိုက်ကြရဆိုတော့လောက်ရကျတော့နှက်ပါတယ်ဟုတ်အဲ့ဒါကြောင့်လေပြိတ္တတွေရဲ့ဟိုနားထောင်ပြီးတဲ့အဲသူတို့ရဲ့မှုနယ်လည်းဆိုင်မယ်ဗျဟုတ်သူတို့မှုကဥမာထားလိုက်ပါတော့ဟိုသူတို့ကကြတော့တော်တော်များများဒီအဲကျွန်တော်တို့နိုင်ငံပြိတ္တတွေကြောက်လေနည်းနည်းဘယ်လိုခေါ်လဲအဲဒီဖန်တီးရဲ့လူရဲ့ artist ရဲ့ဟို personality ကိုသူကနည်းနည်းပို့ပြီးစိတ်ဝင်စားဆိုကျွန်တော်ကလည်းမျိုးမြင်မိရပါတော့လို့တခါလေကြာရင်သူတို့မသိလိုက်ပဲနဲ့ဟိုမသိရမလားဟိုရေးလိုက်တဲ့ချက်ချင်းကောင်းတာကြီးလည်းရှိတယ်ဒါပေမဲ့သူတို့အဲ့ဒါကိုတိတ် recognize စိတ်မဖြစ်ဘူးသူတို့ကအဲ့လို personal case တွေနဲ့ရောသွားတော့မှလေအာဒီတစ်ချင်းကဘယ်လိုဆိုပူကြီးစိတ်ဝင်စားနေတာအမျိုးကတော့မင်းတော့နားထောင်လိုက်တော့နည်းနည်းတော့လွဲနေပြီမင်းတော့လေတစ်ချင်းတွေကအဲ့လိုပေါ့နော်ဟိုတိတိပတိတစ်ချင်းတွေနားထောင်လိုက်တာနဲ့အော်ဒီချင်းတွေကကောင်းတယ်ဆိုရဲဟာမျိုးကောင်းရလာတဲ့တိတ်မပေါက်ပါဘူးတစ်ချင်းတွေကျွန်တော်တစ်ချင်းမှမဟုတ်ပါဘူးခြား artist တွေအချင်းအများကြီးရှိပါတော့ပိတ်သက်တွေကအဓိကတော့တချင်းနားထောင်တဲ့ခါကြရတယ်အဲ့လိုပေါ့နော်ဟိုတချင်းရဲ့ရတ္တောပဲအဲ့လိုပါအနုပညာပေါ့နော်အနုပညာပဲခံစားတာမျိုးဟိုပို့ပြီးတော့အားပေးပါတယ်အဲ့လိုပေါ့နော်အဲ့လိုဒီ personal ID နဲ့ရောပြီးတော့မှဒီလူကဟိုလိုဖြစ်လို့ဟိုလိုဖြစ်လို့အဲ့လိုပြောယူပါအဲ့ဒါကြီးကြတော့တိတ်ပြီးအနုပညာမဟုတ်တော့ဘူးပြည်အဲ့ဒါဆက်စုတယ်ပြောတာဟုတ်နောက်တစ်ခွေကအဲ့လိုပောက်ခရရများတယ်ပောက်ခရရများဆိုတော့အဲ့လိုပေါ့ကျွန်တော် show ပဲမှာဆိုလို့ကောင်းမဲ့တချင်းမျိုးတွေပေါ့နော်အဲ့လိုမျိုးပေါ့မြူးမြူးလေးများမယ်အဲပြီးတော့ပောက်ခရရေရှောက်ရေးရဟာများမယ်အဲ့လိုပဲအပျော်တွေပေါ့ဗျာပြောမယ်ပောက်ခရရဆိုတာအပျော်လေးပေါ့အပျော်ပုံများပါတော့အဲဖြတ်သန်းမှုပုံကတော့ဘာမှတော့ထွေထူးလေးလည်းမရှိပါဘူးအဲ့လိုအိတ်ချင်မှလည်းအိတ်တယ်စားချင်မှလည်းစားတယ်အဲ့လိုမျိုးနေတာထိုင်တာတော့လူစားပြင်းအောင်ပဲတကယ်အဲ့လိုလူစားပြင်းအောင်ပဲနေတာဒါပေမဲ့လည်းအဲ့လိုပေါ့နော်ဟိုကျွန်တော်ကဟိုတခါမှအရက်မတော့ဘူးအဲစလိတ်ကတော့အရင်တော့လုံးဝမတောက်အခုကနည်းနည်း vape ပြီးရှောက်ခွာတယ်ပေါ့နော်အဲ့လိုပေါ့နော်အဲ့ဒါကြီးလုပ်တယ်ပြီးသွားရဲ့အဲ့လိုပေါ့တိတ်ပြီးတော့စိတ်ညက်စရာကြီးကျွန်တော်တိတ်မခံဘူးစိတ်ခေါင်းရှုပ်နေမရဘူးလို့ခေါင်းရှုပ်တဲ့ခါကျရင်နည်းနည်းလို့ဒူရလို့ဘာမှမဟုတ်ပဲနဲ့လို့ pressure ကြီးပြီးတော့အဲ့လိုဖြစ်တယ်အဲ့ဒါကျွန်တော်ခေါင်းရှုပ်တဲ့ဟာကြီးလည်းမလုပ်ဘူးခေါင်းမလျှော့အောင်လည်းနေတယ်အဲ့အဲ့ဒါတော့အများကြီးဟိုခေါ်မလဲကျွန်တော်တို့အဲဟိုဘောအရွယ်တင်တာပေါ့နော်ကျွန်တော်တငယ်ချင်းတွေဆိုရင်ကြောက်အလုတ်ဖင်မှာဘာညာတာတာကဆိုသူတို့ရဲ့ကျွန်တော်တို့ကျောင်းလုံးမှာတက်ထခဲ့တဲ့သူပြန်တွေ့ရသူကလူကြီးရနေတူကျွန်တော်ကကြောက်တော့ဘာလို့ခုချိန်ဒီအာဟိုဘယ်လိုခေါ်မလဲစိတ်ကဘောဘာပဲနေပေါ့အဲတခါလေတော့လည်းရှိတယ်တခါကျလည်းမရှိဘူးပေါ့နော်အဓိကတော့သချင်းလေးပါလေဖန်တီးပြီးွားတဲ့ချိန်ကြရတော့ပျော့သွားတာပေါ့နော်အဲဆိုတော့ဟိုကျွန်တော်ကကြောက်သချင်းလုတဲ့လူမလို့ပါသချင်းလုတဲ့လူဆိုတော့သချင်းလုပြီးကိုယ့်ရဲ့အလုတ်တစ်ခုပြီးွားရဆိုရင်ပျော့သွားတာပေါ့အဲ့လိုပါပဲအဓိကတော့ဟိုစိတ်ညစ်စရာတော့အဲ့အလုပ်တွေမပြီးတဲ့ဟာမျိုးဆိုရင်အရင်စိတ်ညစ်တယ်အဲ့တော့အလုပ်ကိုတေချာပြီးအောင်လို့တေချာဟိုကိုရေးတာကိုမှ timeline တစ်ခုလောက်တာဆိုအဲ့ timeline ထဲမှာပြီးအောင်လို့ကြိုးစားလုပ်အမျိုးဆိုရင်တော့ပျော်ရတယ်ဟုတ်ဟုတ်တော့တော်တော်များတော့ကြိုက်ကြပါတယ်ကျွန်တော်ဒီအခွေတွေကဆိုရင်တို့ကြိုက်ကြတာအာဒီစတိုင်းလည်းမညာဆိုတော့တော်တော်ကြိုက်ကြတယ်ပေါ့နော်ပြီးွားရခါအဖြေခံလို့ပြီးွားရင်ဒီနှုတ်ဆက်စာပေါ့နော်အဲ့ဒါကြိုက်ကြတယ်ဒါမျိုးပေါ့အဲ့ဒါတော့လည်းအာကျေးဇူးတင်ပါတယ်ပြီးွားခါဟိုကြားရှိရတော့ဘာလို့လဲဟိုကြိုက်ကြပေါ့အဲနောက်ပိုင်းခွေတွေမှာတော့အဲ့လိုမျိုးပုံစံမျိုးကြီးများတယ်ပေါ့နော်အဲ့လိုပြောပြောကွာလေးဆိုတော့နောက်ခွေကြရင်လည်းဆက်လက်အားပေးပါအောင်ပေါ့